Alo bên mình là các bạn. Chúng tôi đang quan công tác học viên nào vào suy nghĩ sử dụng sản phẩm chữ số bảy. Chúng tôi mới chữ số bảy các bạn. Chúng tôi đi nay lương anh quân đồng công tác basis online các là mặt tiền mới tiếng anh là lesson là sách của giáo bài. Thì lesson là sách mà đó. Microsoft Word lesson one luôn chúng tôi có thể đặt vào đấy. Microsoft Word lesson one luôn chúng tôi bảo luôn có thể đặt lên số đó. Chúng tôi thì Microsoft Word trong của chúng nó xin mà xin ra cái bài vở đó Microsoft Word mà bài này chú để đông bị bỏ đông bị trong chúng nó xin ra cái bài vở đi chúng nó thì xin ra cái bài mà ai chú để ở đông xa bây giờ chúng nó giống xa thì giải mệt vở nó CV phong thì giải mệt vở phá lũ ở lần nữa chúng nó bởi lũ giải trạm này rồi hạ vở nó ở khu cơ lưu nữa đông xa mệt bổn đồng chúng nó bởi bởi mà phía thế ở khu chúng nó giải mệt bổn đồng ở khu sách thảo đồng chúng nó giải mệt bổn đồng chúng nó ဒီလိုမျိုးပုံစံဖြစ်တယ်ပေါ့ဟုတ်ပြီနော်အဲဒီလိုမျိုးပုံစံကိုကျွန်တော်ရိုက်မယ်ဒီပုံစံကျွန်တော်ရိုက်မယ်ဒီမှာဆိုရင်ကျွန်တော်ဘာကြီးပါမလဲဆိုရင်အဲကျွန်တော်တို့ဒီပုံပါမယ်စာပါမယ်စရာပါမယ်စာရေးပြီးအလိုဘယ်နော်အဲအဲ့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 အဲ
ကိုအဲ့ဒီ work file ကိုတင်းညီတဲ့နေရာသွားပြီးရောက်ရင်ကျွန်တော်တို့ right click နှိပ်မယ်ပြီးရင်ကျွန်တော်တို့ဘာလိမ့်မယ်ဆိုရင် new ကိုနှိပ်မယ်ပြီးရင်ကျွန်တော်တို့အခုရိုက်ချင်တာ microsoft word ဆိုတော့ microsoft word document ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာကျွန်တော်နာမည်ပေးချင်တာဘာလဲဆိုတော့ခုနကတိုင်းပဲပေါ့နော် microsoft microsoft word lesson 1 လို့ကျွန်တော်ပေးလိုက်မယ်ပြီးရင်အနာခေါ်လိုက်မယ်โอเคပြီးရင်အနာခေါ်ပြီးပါရင်ကျွန်တော်တို့ဒီလိုပုံစံကျလာမယ်ဘာခင်ဗျားတို့တကယ်တော့ကျွန်တော်ကျင်းတာလို့ဒီဘက်ဒီတောင်းလေးမှာကျွန်တော်ဒီမှာကျင်းတာလို့အဲကျင်းတာလို့ကျွန်တော်ဒီတောင်းလေးမှာကျွန်တော်ကျင်းတာအဲ့တော့ကျွန်တော်လည်းချဲလိုက်မယ် အဲ့ဒီလိုမျိုးတကယ်တော့မြင်ရမှာဟုတ်ပြီနော်โอเคအဲ့ပြီးသွားပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒါစာရွက်ကြီးပေါ်လာပြီဆိုရင်ကျွန်တော်တို့ပြီးရင်ကျွန်တော်ပြောရတဲ့အတိုင်းပဲဖြူးတက်ထဲကိုသွားမယ်ဂရုဖလိုင်းလေးကိုနှိပ်မယ်ဂရုဖလိုင်းလေးနဲ့ကျွန်တော်လုံးပြီးရင်ပေ့စ်လေးအောက်တက်ထဲကိုသွားမယ်မာဂျင်သတ်မှတ်မယ်အဲဒီတော့နဲရိုးနဲ့ရေးမယ်ပြီးရင်အော်ရီဂျန်တေးရှ
sen ni ne saya ni dah tamat bila isu ini jenaruh pertama sen jenaruh saya kupun ne final ni bina dia pintu bina jenaruh debuter dia kau fly kupun ne bina pasti out termasuk saya ni dah tamat deh apa jenaruh naus sen ne home dah teru tapi lo jenaruh ye jenaruh di found tau je me jenaruh panai ye jenaruh tu bilang tu found ye jenaruh bilang tu lo je lai ba bina jenaruh found saya je me Aduh, jono jime saliu, jono bina ma, jono simbi do jijar apa no? Di bongli apa no? Okay, aduh. Tadi jono ane ni, napa ni yang lu jono cintai dah? Di mana pala mahu? Okay, alai poni yang lu jaya, betul? Kenal ini, no? Okay, kalau jono di mana di Taiwan, jono di baga jono bongsa ni jono ye mana? Atau jono di jono gu jono mienya bongsa ni jono ye mana? Bono found size di lebay le ye bay jono ye mana? So ini, jono found size setting lebay jono ye mana?
font size 13 နဲ့ပဲ ကျွန်တော် ရေး မယ် အဲ့တော့ ဒီမှာ ကျွန်တော် font size 13 နဲ့ ရေး မယ် ဆိုတော့ ကျွန်တော် ဒီမှာ အရင်ဆုံး ကျွန်တော် ဟို ဘာ လုပ် ရမလဲ ဆိုရင် ပုံ လေး ထည့် ရမယ် နော် ကျွန်တော် ပုံ လေး ထည့် မယ် ပေါ့ နော် ဒီ ပုံ လေး ထည့် မယ် ပေါ့ ဒီ ပုံ လေး ထည့် ဖို့ အတွက် ကျွန်တော် ဘာ လုပ် ရမလဲ ဆိုရင် insert ထည့် ဖို့သွား picture လေးကို ကျွန်တော် ပုံထည့်မယ်ဆိုရင်ပေးချာကနေတော့ထည့်လို့ရပြီးရင်ကိုထည့်ချင်တဲ့ပုံသွားယူအဲဆိုရင်ဒါကတော့နိုင်ငံတော်တစိမ့်ပုံထည့်တာပေါ့နော်ကျွန်တော်ကတော့ကျွန်တော်မှရှိတဲ့ပုံထည့်မှာပေါ့ကျွန်တော်လိုဂိုလေးပဲကျွန်တော်ထည့်လိုက်မယ်နော်လိုဂိုကရမ်းကြီးတယ်ဆိုရင်ဒေးလိုင်းပြီးရင်ကျွန်တော်တို့ ဒီစာဟိုကအလဲမှာရှိတာဆိုတော့အလဲဆိုတော့ဒီမှာအခုဆိုရင်သူကဘယ်ဘက်ကိုကတ်နေကျွန်တော်တို့ဒီအလဲကောင်စင်တာလို့ခေါ်တယ်အဲ့လောက်နေလိုက်ကျွန်တော်အလဲကောင်တက်တက်ရောက်သွားတယ်နော်နဲထပ်ပြီးတော့တင်းတင်းလိုက်ဟာဒါအဲဒါကျွန်တော်ဒီချိန်မှာကျွန်တော်ကဟိုမှာမဖြစ်လို့ဟိုဒီအဲ့နိုင်ငံတော်တစိမ့်ပုံကျွန်တော်မရှိလို့ကျွန်တော်ရဲ့ဒီဓာတ်ပုံတွေယူတယ်ဒါပေမဲ့အကယ်၍မှာကိုယ့်ရဲ
လို့ရရပါတော့အဲ့လားကြီးပဲထားချင်ကြည့်မယ်ပြီးရင်ကျွန်တော်တို့နောက်တစ်ခုကျွန်တော်တို့ပြည်တော်သူတပ်မတော်ညမနိုင်ငံတော်ဆိုတော့ကျွန်တော်တို့စာလေးကြည့်ဖို့လိုတယ်โอเคไอ้สาเลียวจะเรายืมเลยส่วนเป็นโลยืมแล้วส่วนไอ้ดีโลดีอาเลียวเนี่ยเราคลิกๆเพียงเนี่ยไม่ต้องไม่ต้องเพียงเนี่ยพี่อันหน้าเลียวหนีไล่พี่เราสายืมเลยอ๋อเนี่ยมาทาเพียงเนี่ยไอ้อังกฤษสาเลียวมาทาเปียงปีตองซูตะมะ 8F ตะတမရှိ F မမမရဩအမြမနိုင်အန်တော်နော်အရရရိုက်ဆိုင်ဆိုတာဆက်ရလိုက်တော့ဘာမှမဖြစ်ဘူးအခုဦးသွားဝန်နဲ့ဆိုင်တာဟုတ်ကီမကြီးရဲ့ version နဲ့ဆိုင်တာเนาะပြီးတော့ software နဲ့ဆိုင်တာအဲပြီးရင်အဲ့လားလေးတွေကအမဲရောင်လေးတွေအမဲရောင်လေးတွေဆိုတော့ကျွန်တော် select မှတ်လိုက်မယူးလုံး select မှတ်လိုက်ပြီးရင်ဒီမှာ bold တင်လိုက်เนาะ bold တင်လိုက်မယ် font size ကဘယ်လောက်နဲ့ရိုက်ထားလဲ73လောက်နဲ့ရိုက်ထားတယ်ထားပါတော့71နဲ့ရိုက်မယ်ပြီးတော့ font size ကျွန်တော်တို့ကြည့်လိုက်မယ်လုံးစာတွေကတော့အများကြီးကျွန်တော်73နဲ့ကြည့်ရတာအများကြီးဟုတ်ပြီเนาะပြီးရင်နိုင်ငံတော်တမနာညုံအနာခေါင် bold နဲ့ပဲတစ်ခါလေးရိုက်တော့မယ်เนาะနိုင်ငံတော်တမဒယုံရှုံးပြန်အနာခေါ့ဘူရဟောမမင်းအောင်တရင်ထုတ်ပြန်ကြအမှန်အနာခေါ့လိုက်သူကအလဲကောင်တက်တက်ရောက်သွားတယ်နော်တခါကျရင်ကျွန်တော်တို့ဒီအနာခေါ့လိုက်လို့အလဲကောင်မရောက်ဘဲနဲ့ကျွန်တော်ဒီဘက်တောင်းနေပါရောက်နေဆိုအဲ့ဒါဘာလို့လဲဆိုရင်ဒီရာလေးကိုအဲ့ဒါအကြံကျွန်တော်အလေကိုပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့တွားလိုက်တာဆက်ဆောက်အူဆုံးရိုက်တဲ့လူတွေအနေနဲ့ကျွန်တော်တို့ဒီလို graph line လေးပို့ပြီးတော့ရိုက်မယ်နော်အဲ့လာမှာပို့ပြီးတော့တော့ပို့ပြီးတော့ကျွန်တော်တို့ဟိုမှန်ကန်ကန်နဲ့အလေရောက်တာတကယ်အမှန်လေးကိုရောက်တာဟုတ်ပြီနော်မျက်စိတော့နည်းနည်းအမြင်ကတော့နည်းနည်းရှုပ်နေလေပဲဒါမှမဟုတ်ကျွန်တော်တို့တိတိကျကျနဲ့ကျွန်တော်တို့ဟောထွက်တယ်သတင်းထုတ်ပြန်ကြအမှန်သတင်းထုတ်ပြန်ချက်အမှန်ပြီးနှစ်ဆက်ခွန်မြင်းဆောင်2020နှစ်ဆက်ခွန်မြင်းဆောင်2020 okay အပြင်အနာခေါင်1382ခုနှစ်ပထမဝါဆိုလာပြီးတော့ကိုရအဲ့ဒါကြတော့ဟိုမှာပါတော့ဟိုမှာပါတော့ဘိုးမှာပါတော့ဘိုးပြန်ပြုတ်လိုက်1382ခုနှစ်1382 space ခုနှစ်ပုဂ္ဂလီ
Pertama wazu lagi joko ya. Pertama wazu lagi joko. What? One sign. I know how to. Oh, and how to. Now, the song. Nigelema do I walk at all? Now, what's the live video? Who yes, be? Who yet? And I talk home. Talk wins out and talk the say, be not how to say, not เนาะอဲ့လိုဖနိုင်းနေပါလေလို့ရင်အဲ့လိုအထိပ်ဘက်ဘွယ်နေပါလေလို့ရင်3ထားပြီးတော့လို့เนาะအဲ့ဒါ3ထားပြီးတော့စာရှိပြင်းနေထည့်ရအောင်ကျွန်တော်တကယ်ကြောက်အောင်ပြင်းနေမပါဟိုပါမဖြစ်လို့ပြင်းနေမထည့်နိုင်လို့ဆိုပြီးတော့ပြန်လုပ်လိုက်ရတယ်အဲ့ဒါပြန်ဇူလနာ73ရက်ဇူလိုင်းဟာ73ရက် ပြင်အလဲမှာပဲเนาะအဲ့လားဒီပြင်တိုင်ကြားစာတိုင်ကြားပြပို့လာတော့မူးရစီသတင်းများနဲ့ဆက်လင်းရဲ့ဖန်စီဖော်လို့ချင်းဒါအဲ့ဒါကြတော့ဘိုးပါဝါရေးဘိုးပါတော့ဒီမှာဘိုးပြန်နေလိုက်ကွန်ထရိုးဘီဆိုရတဲ့နှိပ်လို့ရတယ်เนาะအဲသူပြင်ကျွန်တော်အမကြီးဒါတိုင်ကြားเนาะပြပို့ထားတော့ပြဘိုးတိုင်ကြားပြပို့ထားတော့ มุยสีวาตะเด็นมุยสีวาตะเด็นหน้าเนี่ยมุยสีมุยสีวาสเปมุยสีวาสเปเต็มไม่ชาวเนาะตะเด็นหน้าเนี่ยเสร็จเรียนล้วยเสร็จละยะเป็นหน้าลิตะเรียนล้วย ထမ်းမှန်ပေါ်ထုတ်ရရှိမှုများထုတ်ပြန်ခြင်းထမ်းမှန်ပေါ်ထုတ်ထမ်းမှန်ပေါ်ထုတ်ဆိုရရရှိမှုအားထုတ်ချောင်းမှုအားထုတ်ချောင်းဝင်လာချောင်းမှုများထုတ်ပြန်ခြင်း เนาะအဲ့တော့ဘိုးပါတယ်ဟုတ်တယ်ကိုရိုက်ထားတဲ့ဟာကဘလို့နေထားဖြစ်နေတယ်ဆိုရင်ပြန်ကြည့်ခြင်းဖိုင်ကိုသွားပြီးရင်ပရင့်ကိုသွားဒီမှာကြည့်လို့ရတယ်နောက်ပြီးတော့ဒီမှာကြည့်လို့ရတယ်အဲ့လိုမှသွားမကြည့်ခြင်းကျွန်တော်တို့ဟိုဟာထဲမှာအပရင့်ပရီဗျူးတွေမှာသွားကြည့်ခြင်းတယ်ဒီဟာလေးကိုသွားနေလို့ရတယ်เนาะအဲ့တော့ပုံမှန်တိုင်းဆိုရင်ဟုံးတက်ကိုပြန်နေပုံမှန်တိုင်းဆိုရင်ကျွန်တ
okay အဲ့လာတွေကအလဲမှာပြီးွားပြီပေါ့အလဲမှာပြီးွားပြီဆိုရင်ကျွန်တော်တို့ဒီဘက်ကအဲတစ်တစ်တစ်ဆိုပြီးတော့ဟာရေးမယ်ဆိုရင်အဲ့လာကျွန်တော်ဘယ်ဘက်ကသွားလဲဟောဒီတော့ဘေးကနေစပြီးရေးရမှာဗျာတကယ်တော့ဒီစာတွေကိုကျွန်တော်ရေးတဲ့အခါမှာနောက်တစ်ခုကျွန်တော်ပြောချင်တာကနေဒီလိုဘေးတွေညီဖို့အတွက်ကြတော့ကျွန်တော်ဘယ်လိုထားပြီးရေးရမလဲဆိုရင်ကျွန်တော်တို့ဒီမှာ justify ဆိုတာရှိတယ်ဒီကောင်းပေါ့เนาะ justify လို့ပြီးတော့ရေးရမယ် justify ကိုနှိပ်ပြလိုက်เนาะအဲ့ဆိုရင်ကျွန်တော်ရေးနေတယ်ဒီဘက်ဒီဘက်တောင်းနေအကုန်ကြီးမှာညောင်ညောင်ဟောပြီးတော့အဲ့တော့တစ်တစ်ဆိုပြီးတော့ကျွန်တော်တို့တစ်နဲ့ကျွန်တော်တို့မွေမှုရေးစီဝါးချာမှာချားတယ်အဲ့လိုချားခြင်းကျွန်တော်တို့ space ပုတ်နှိပ်လဲရတယ်လို့မျိုးကျွန်တော်တို့နောက်ဘာလို့လုပ်ရလဲဆိုရင် တက်ကီးကိုနှိပ်လိုက်ရအောင်เนาะကျွန်တော်တို့တက်ကီးတစ်ချက်နှိပ်လိုက်ပါเนาะဟောတက်ကီးတစ်ချက်နှိပ်လိုက် space ကလည်းတစ်ချက်ချင်းနှိပ်သွားပါဘောเนาะတက်ကီးကတော့ကျင်းသွားပါဘောเนาะအပြင်ပါရတဲ့မြို့ရှိဝါနဲ့စိတ်ကိုကြောင်းလဲစီတီဘိုးပါလာပါတော့เนาะဘိုးမပါဘူးဖြုတ်လိုက်တော့မူရေစေဝါနဲ့ Sei ku sepi apa namanya?
Amuse one is pay. Say go down as a D. Say go. Say go down as a D. She won't know and a year. She won't know. And the and that she are down boo, Sago, Gicha, the blood day, ye. And the ye, Tazi go in any adder. Ta, see, gong, grip, salon the law, nigh pata, you my jino. Tazi gong, and I had a loaded them at that nay, nigh at all. Nay, nay, ye, adder. Bidu, bidu, do you tell ma, wanna? Bay. ดูดูดูสเปคคําเดียวใหญ่เนาะอะล่ะมาเอาอยู่ธรรมะอ่าเดี๋ยวอัตตสุยกวัตติเลยจ้ะเนาะเปปูต่ายจาดาตอเปปูต่ายจาทาติเปปูต่ายจาทาติตะเด็นฉะละเหมียวกู Tadin Acha Alla Miago Sanitaja Laka Yayu Naya Sanitaja Laka Yayu Naya You know, error the hoop yard, no? We see one, eh? สิกก็จองเลยสิดิอ่ะปูป่าว่ะเนาะพี่มาไปปูแท้ต่อเลยเนาะอ่าปูเยสิวานเนเอไอ้หลุยผิดว่ะดิล่ะไอ้หลุยผิดว่ะดิล่ะอ่ะจนบาลุเลยส่วนนี้ดิมาสายย้ายถ่ายหลุยว่าสนิทจาเนี่ยจาเนี่ยมาดิมาสนิทจาเนี่ย แล้วขันย้ายนี่นะจ้าเนี่ยมาดูสนิทจนมาสเปคชาอ่ะมาจนสเปคไม่ชาไล่ไม่อยู่ดูล่ะสเปคไม่ชาไล่ไม่อยู่ตัวมาชาได้หายตัวทางโน้ตัวอกโลงอยู่ว่าไล่ดิเออไอ้หลุมมันผิดอ๋อรู้ไอ้ส่วนมันลาดอยู่เลยปุ๋ยอ่ะมันลาดอยู่เลยเนาะไอ้หลุมมันผิดแล้วจนเราบาลุเลยสเปคชาพี่รอชายาแม่ตะบ้อบ่เลยเนาะไอ้หลุมนี้จုံน่ะขันใจกูสนิทจาแล้วจนเราอ่ะเปลี่ยนพี่รอเปลี่ยนยีบ่แม่เนาะ แล้วสเปคเลยบาลีชาพี่รอจนเราย้ายเต็นเนาะจนเราสายย้ายสนิทจะสเปคเอาละกันยาอยู่ไหนอ่ะตัวละกันยาอยู่ไหนอ่ะตัวละกันยาอยู่ไหนอ่ะตัวเออตรงนี้ฉะละเหมียวกูเลยละกันยาอยู่ไหนอ่ะตัวสเปคขาดไปเนาะพี่เห็นกวนซาวุ้ยสิวาเน มูเยมูเยสิอ่าเด้ออัลโลออโตเมติกตัวดูกัดป่ะเอาไปเนาะยังคนเราไอ้กวายบ่ฮู้ดอกมาทันเนาะซะตาจะสิอันนี้ผิดมาเนาะมูเยมูเยสิวาเนอ่ะซอรี่ๆมูเยสิวาอะทูตะเต็นต่ายจาอีทานะ อะทูตะเด็นต่ายอะทูตะเด็นต่ายจาเยท่องไปเลยนะอะทูตะเด็นต่ายจาเยฐานะควินเปอะกูเนี่ยอีโยเนี่ยพ้นเลยไปจาจอง Oh, these don't be out, don't they? I'm not falling.
ကူတထူတိုင်ကြိုင်သွင်းထလာကူပြီးယုံတွင်이용된훈련다시장훈련다시장땅사시군의손나스페인땅사시군의좋은다아시아차원의뒤에아이들이인기가많은데아진나타나고나니로늦은에빼다뒤에야비두탄도야비두ပြည်သူများပြည်သူတို့ထုတ်ပြန်ကြညာခဲ့ပါသည်များပြည်သူတို့ထုတ်ပြန်ကြညာခဲ့ပါသည်โอเคနောက်တစ်ပတ်ရောက်ပါပြီအနာခေါင်မယ်နေလို့ရရင်မယ်ပုံမှန်ချမယ်တက်ကြီးခုံမယ်ပြီးရင်မူရစီမူရစီဝအထူးသတင်းထိုင်တိုင်ကြားဌာနမူရစီဝအထူးမူရစီဝမူရစီဝအထူးသတင်းသူသတင်းပေးတိုင်ကြားဌာနဒီမှာကျွန်တော်အဲ့လားလေးဘိုးလိုက်တင်မယ်နော်2020ပြည်နှစ်ဇူလိုင်လ17ရက်နေ့အထိ2020ပြည်နှစ်ဇူလိုင်လ17ရက်နေ့အထိဇူလိုင်လ17ရက်နေ့အထိဒီတော့ပုံအောင်ပြောက်တယ်ဟမ်ပေးဖို့တန်ကြာလာသည်တီပေးဖို့တီပေးဖို့တန်ကြာလာသည်မူရစီဝါတင်လာတဲ့ဆန်နေရဲ့တီပေးဖို့တန်ကြာလာတီပေးဖို့တန်ကြာလာသည်မူရစီဝါတင်လာတဲ့ဆန်နေရဲ့မူရစီဝါနော်ဒီဝါလေးခဏပြုတ်လိုက်မယ်နော်ကြည်အနမူးလားမူစီဝါစလုံးကလည်းတေးလို့ပါစလုံးကကျွန်တော်ရိုက်နေတေးလို့ခင်ဗျားတို့ရိုက်နေတော့တဲလေးပုံစံလေးနဲ့မရိုက်ရနော်ဇွန်ချက်ပြီးတော့ရိုက်နော်တင်းများနဲ့ကျွန်တော်ကခင်ဗျားတို့လည်းမြင်အောင်လို့ဟိုဘက်ကပုံလေးတစ်ပုံထားတာမဟုတ်လားအဲ့ဒါမဟုတ်လားဟိုတီးတီးအောင်တင်းများနဲ့ပြန်နေရွေးတင်းများနဲ့ဆက်တင်ရွေးအမရောသမရယုံကြည်ညွှန်ကြားချက်အရနိုင်ငံတော်တမတာယုံဤအမရောသမရယုံကြည်ညွှန်ကြားချက်အရညွှန်ကြားချက်အရပြည်ဝန်ကြီးဌာနကဘီဒေရေဝန်ဒီဌာနကဥပဒေထပ်မံပေါ်ထုတ်ဥပဒေထပ်မံပေါ်ထုတ်
You have been sitting for too long. Just time to change. It is time. Okay, be that is when you know. Follow me, so in. Home today, I did have a light time. Take on the day. Time to turn out the hand. Salam, my man. Home today, with me. Put in line, man. Put in line, man. Okay.Okay, be why, you know, the aqua swimmer, so, you know, the aqua swimmer, so, the aqua go, you know, who near the inhale, insert a car, tibe, who bong ya, so, you know, blow shimle, insert tibe, so, in three row, three column, one, three row, three column, no.ลืมเลยปอดทำไมจ่ายแต่ทำไม่ชิวยังต้องจันทร์รู้ดีก่อนหลังเลี้ยวเช่นเช่นไหมปีเองปีเองจันทร์รู้เส้นงั้นจะทำอะไรตัวที่ยีเนี่ยตัวที่ความเชื่อต่างมันเจ้าวันนี้มาจันทร์รู้ยีอ่ะแล้วเส้นหัวกูตัวเอง right arrow กี่ในไลน์ตัดเองละแข็งยาชิมูตัดเองLakhan Sorry Ya Shi Mahato Mu Then hoba go toa Right arrow key ni For to pansi A shi ju mu For To Pansi A shi ju muคนนี้ปูดินอะไรเนาะปูดินอะไรปูดินอะไรคนนี้สลัมบ้านอะไรไหมห้องเด็กเที่ยวตัวปูดินคนนี้เลี้ยปูได้มาเลี้ยปูได้เลี้ยยาวไว้เนาะปีนี้จันทร์รู้อันนั้นมาเจ็ดแต่เด็กอุดมเด็กเลี้ยยาวไว้คนนี้เลี้ยปูจริงสลัมบ้านเลี้ยปูเนาะการนั้นที่ได้เป็นเลี้ยปูมีอะไรมาสายไหมSakai Dai Dita Ji Kana Dita Ji Kana Dita Ji Penebun Yune Pukali.น้องมูจิยานีมองยูดีน้องมูจิน้องปลาลูกแก่ตัวนี้มูนามูจิจวานีออนยูตัวเด็กออดมาเด็กว่าควักเจวานะออนยูดีพี่มาหัวเรียนเจน่าไอ้ส่วนตัวที่ด้านนี้ไปทำอะไรไม่รู้ที่กองที่น่ากันออนยูดีมูยสีวานน่าต้องเสียเพิ่มไปยองชานีจ้ามูYe Oh, I'm sorry to you, I'll just find out Or just find out time, no? Oh, just find out, you see one, yeah? Oh, you see one, yeahตรงเส้นฉันอยู่ยังฉันในจังตัวนี้กินบุญจริง
동쇠, 샴푸, 장차니장, 장장라도 여야라며, 비행기 꺼내는 애체라며. 아주 나 비우가 왜 안아가? 다른 비보지. 호박아, 아까 그랬잖아 우리 이거 잘하면 너, 이거 잘하면 다들 이쪽으로, 너, 나는 맨날 대바이다, 이거 이쪽으로 잘 비바인, 지금 일본은 보아이, 아저 이쪽으로 지야. 너, 아저 이쪽으로 다, 저쪽으로 말해 소인, 디, 사이 비바이, 뭐, 다음에 디 아빠와 두 피아라래 하리야 저 이쪽으로 관리는 내 편이래, 내 지인들 저 이쪽으로 다리 다리야, 오, 니만 디봉. 롤리가 디봉 디니아리야 저널로 내내리 저양리 저널로 화피하네 지네요 디니아리야 내내리 아라 저 프린프디 그랩 자래 가마 그냥 호가가 하네 내가 리마리 가오네 지에 나로 지에나 나 지에 메소이 지에 오또아 디가오네 우 살람바 고진진에 사정 소이 고진진에 사정 리웨 살람바 비 마 1.0ထားလိုက်။အဲ့ဒါနဲ့ကျင်းဝိုင်း။1.0ထားလိုက်။နောက်ဒါမှမဟုတ်လေ Okay, that's in ကျွန်တော်တို့ဒါစာရိုက်တော့ဗျာ။ရုံးစာတစ်ခုပုံစံတစ်ခုရိုက်တဲ့ပုံစံတစ်ခုကျွန်တော်ပေါ့။ပရင်ထုတ်တဲ့အခါမှာကလေးမျိုးပုံစံဖြစ်သွားပြီကွနော်။ Okay, အဲဒါနဲ့တော့ကျွန်တော်ဒါပုံလေးတော့ဒါကျွန်တော်ပုံကျွန်တော်တုံးတာပေါ့နော်။ဒါဒီလိုမျိုးကျွန်တော်ရိုက်လိုက်ရတယ်။အဲ့တော့ဒီအေး lesson 1 ရဲ့ကျွန်တော်တို့မိုက်ခရိုဆော့ဝတ်အသုံးပြုနေမိုက်ခရိုဆော့ဝတ်မှာကျွန်တော်လက်ဆင်1ကျွန်တော်သင်ခဲ့တယ်အခုသင် lesson 1မှာကျွန်တော် site တွေမှာပါပါနေပုံထဲတာပါတယ်ကျွန်တော်တို့ဇေယျနဲ့ဆွဲထဲတာပါတယ်ပေါ့နော်အဲနောက်လာမယ့်ဟာလေးတွေတော့လည်းသိမတူတဲ့ပုံစံလေးနဲ့ကျွန်တော်ဆက်ပြီးတော့တွေ့အောင်နော်โอเคအဲ့တော့30 သုံးမိနစ်တော့ရှိသွားပြီပေါ့နော်ဒါကျွန်တော်ပြင်လာစင်တာနဲ့ကျွန်တော်ဒီ